ရုရှားကသိမ်းပိုက်ထားတဲ့ခရိုင်းမီးယားဒေသစီဗက်စတိုပိုမြို့ရှိတင်မောချင်းတစ်ခုကိုယူကရိန်းကဒုံးကျင်ပြတိုက်ခတ်ခဲ့ပြီးနောက်ပိုင်းရုရှားစစ်တပ်မ20မီလောင်ခန့်ကလူ24ဦးထဏ်မှန်းတန်းရရှိခဲ့ကြောင်းအယ်ဂျာဇီရာသတင်းနဲ့ဖော်ပြထားပါတယ်ယူကရိန်းကစက်တင်ဘာလ13ရက်နေ့နဲ့အစောပိုင်းကဒုံးကျင်များဖြင့်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲဒီတိုက်ခိုက်မှုကိုရုရှားလေကြောင်းကာကွယ်ရေးအဖွဲ့မှဂျာပြက်ပစ်ချရန်ကြိုးပမ်းခဲ့ကြောင်းစီဗက်စတိုပိုမြို့ရှိရုရှားကခန့်အပ်ထားတဲ့အုပ်ချုပ်ရေးမှူးမီဟိုင်ရက်စပိုဇာရက်က Telegram လိုမျိုးမီဒီယာတွေရေးသားခဲ့ပါတယ်။ပယ်လရွှေရှိရုရှားတပ်ဖွဲ့များကလည်းယူကရိန်းမောင်းလုံမဲ့ရေရင်များရဲ့တိုက်ခိုက်မှုကိုတွန်းလှန်နိုင်ခဲ့တယ်လို့သူကဆိုပါတယ်။ယူကရိန်းတပ်ဖွဲ့များကပယ်လနဲ့တွင်ရှိရုရှားစစ်တပ်ဖွဲ့များကိုမောင်းလုံမဲ့ရေရင်3ဆင့်ဖြင့်တိုက်ခိုက်ခဲ့ပြီးတင်းမောချင်းကို Cruise Stone ကြီး10ဆင့်ဖြင့်တိုက်ခိုက်ခဲ့ကြောင်းရုရှားကာကွယ်ဝန်ကြီးဌာနကပြောကြားခဲ့ပါတယ်။ယူကရိန်းဒုံးကျင်9ဆင့်ကိုပစ်ချနိုင်ခဲ့ပြီးမောင်းလုံမဲ့ရေရင်များကိုဖျက်ဆီးနိုင်ခဲ့တော့လေ။တချို့ဒုံးကျင်များကတင်းမော2ဆင့်ကိုထိခိုက်ဖျက်ဆီးစေခဲ့ပါတယ်။အဲ့ဒီတင်မောများကိုစီဗက်စတိုပိုတင်မောချင်းမှာပြပြနေကြောင်းရုရှားကာကွယ်ဝန်ကြီးဌာနကထုတ်ပြန်ထားပါတယ်စီဗက်စတိုပိုမြို့ကရုရှားရဲ့ပင်လယ်နဲ့စစ်တမောအုပ်စုအခြေချတဲ့ခရိုင်းမီးယားဒေသမှာအကြီးဆုံးမြို့ဖြစ်ပါတယ်ယူကရိန်းရဲ့ KF Independent သတင်းဌာနကတော့အဆိုပါတိုက်ခိုက်မှုကဒေသစံတော်ချိန်တဲ့3နိုင်ခန့်မှာဖြစ်ပွားခဲ့တယ်လို့ဖော်ပြခဲ့ပါတယ်ယူကရိန်းရရှိများကလည်းခရိုင်းမီးယားဒေသကိုရုရှားထံမှပြန်လည်သိမ်းမယ်လို့ကတိပြုခဲ့ပြီးမကြာသေးခင်ဒီနေ့ပများတွင်ခရိုင်းမီးယားကျောဆွယ်ကိုလေကြောင်းနဲ့ရေကြောင်းတိုက်ခိုက်မှုများကိုအရှိန်မြင့်နေခဲ့ကြောင်းပြောကြားခဲ့ပါတယ်။စက်တင်ဘာလ13ရက်နေ့နံနက်ခင်းမှာပဲယူကရိန်းရဲ့အိုဒက်ဆာဒေသရှိဒန်နူဝီမြေ Space Station မှာရုရှားရဲ့ drone တိုက်ခိုက်မှုကြောင့်မီးလောင်ကျွမ်းဝင်ဖြစ်ပွားခဲ့ပြီးအရဲသားများထံရရှိခဲ့တယ်လို့ဒေသအုပ်ချုပ်ရေးမှူးကပြောပါတယ်။ယူကရိန်းစစ်တပ်ကလည်းရုရှားရဲ့ drone 32စင်ကိုပစ်ချနိုင်ခဲ့ကြောင်းထုတ်ပြန်ထားပါတယ်။ရိုမေးနီးယားနိုင်ငံနဲ့နယ်စပ်ချင်းထိစပ်နေတဲ့ယူကရိန်းရဲ့ဒန်နူဘီမြစ်မှာစောင့်လုပ်ထားတဲ့စိတ်ကဲများကယူကရိန်းရဲ့စိုက်ပျိုးရေးထွက်ခုများတင်းမို့ရောင်းချရေးအတွက်အဓိကကျတဲ့စိတ်ကဲများဖြစ်ပါတယ်